လဲဆိုတော့သူ့ကိုကဟိုနုပညာသမားတစ်ယောက်ကိုကြိုက်ထားတယ်ကိုကြိုက်တော့လဲဟိုသူကမင်းနဲ့ကိုမင်းသားလောက်တယ်ပေါ့မင်းသားလောက်တဲ့ခါကျတော့သူ့ကိုကဒီပုံစံလေးနဲ့ကြိုက်ထားတာဆိုတော့မန်တိုင်းပြောရင်တော့ကိုရဲ့ခင်မုန်းကိုကကြောက်ကြရရလေးနဲ့မင်းသားတယောက်လိုမြင်ကျင်တာပေါ့နော်ဒါပေမဲ့ဟိုမိသားစုစာပြုနေအတွက်လောက်ကြတဲ့ခါကျတော့အဲ့လိုစီးပွားရေးလေးမှာလုပ်ရင်းနေနဲ့သူပင်ပန်းတယ်ပင်ပန်းလာရလေကိုမကြည့်ရဘူးပေါ့နော်ဒါပေမဲ့အခုကခေရေစီချောင်းလေးဓာမျိုးမျိုးပြောင်းလာတဲ့ခါကျတော့စီးပွားရေးအနေနဲ့လည်းသူ့အနေနဲ့သူအထိုက်လျောက်အဆင်ပြေတယ်အဆင်ပြေတဲ့အပေါ်မှာလည်းရိုက်ချင်ပြန်ရိုက်ပြန်ရိုက်တဲ့ခါကျရင်တော့အကောင်းဆုံးပေါ့မမတယောက်တည်းပဲရှိမှာကျွန်တော်လေးတစ်ခါမှမဆွဲလဲမလို့တချင်ရှိပါအောင်မရှိပါအောင်ဆိုအဲ့လိုဘာတော့သူ့ကိုလူတိုင်းချစ်နေတယ်ဆိုရင်မကျင်းတတ်တယ်ဘာပဲပြောတော့နောက်တစ်ခုကဒီအနုပညာသမားတယောက်ကိုကလေလူတော်တော်များများကအနုပညာသမားတိုင်းကိုလက်ခံတဲ့အတိုင်းတားလေးဆိုတော့သူကသူရှိတယ်နေရာတိုင်းမှာဒီမင်းသားလုပ်ခဲ့တဲ့အရှိန်လေးနဲ့ဘယ်လောကပဲရောက်ရောက်စီးပွားရေးလောကမှာလဲမျက်နှာလေးကသူ့နေရာနဲ့နေရာလေးတခုရတယ်မျက်နှာရတယ်ဟုတ်ပါပွဲတက်ကတော့ကျွန်တော်ဒါရိုက်တာဆရာဦးသက်လင်အဲဦးသက်လင်ရဲ့ကြောင်ကွာဦးခေဆိုင်ရဲ့ခိုက်တော့အဲကျွန်တော်လာခဲ့ပြတာပါပွဲတွေကကျွန်တော်မတက်ဖြစ်တာတော်တော်ကြာပြီဗျအဲဒီပွဲမှပြန်တက်ဖြစ်တာဟုတ်ပါဘေးနာလည်းဇနီးအဲဘေးနာကတော့ဇနီးပေါ့အဲအခုတော့ဇနီးပေါ့လွန်ခဲ့တဲ့17နှစ်လောက်ကတော့သမီးသားပေါ့ဟုတ်လားဟုတ်ဒါမင်းကတော့တော်တော်လေးပဲရှိသေးတယ်ဟုတ်လားမဟုတ်ဘူးလေမင်္ဂလာတက်တန်းအောင်17နှစ်လောက်မင်္ဂလာတက်တန်း17နှစ်သမီးသားပေါ့လည်း10နှစ်ကျော်10နှစ်ကျော်တော့မုံတပုံခွဲတော့ကသူနဲ့ပေါင်းတာဟုတ်ကဲ့ဟုတ်ပြောပြပါဦးတာနေတာနဲ့ပတ်သက်ပြီးတော့ဟုတ်တော်တော်များများလဲအဲ့လိုမျိုးမသိကြတာများတယ်အမကလည်းလေတိတ်လဲသူ့နောက်ကိုလည်းမလိုက်ဖြစ်ဘူးဟိုသူရှူတင်သွားလဲအမတိတ်မလိုက်ဖြစ်ဘူးသူကတော့ခေါ်ပါတယ်ဒါပေမဲ့အမတိတ်လဲလေရှူတင်မှာသူကလှုပ်လှုပ်နေတာကိုကငုတ်တုတ်ကြီးထိုင်နေတာဆိုတော့လည်းပြင်းတယ်ငုတ်တုတ်ကြီးဆိုပြင်းတာလည်းမလိုက်တော့ဘူးလို့ဒါအရင်ကနေတက်နိုင်ဆုံးပန်ပိုးပေးလိုက်တယ်ပေါ့နော်ခုနောက်ပိုင်းတော့လိုက်တယ်ဒါပေမဲ့မရိုက်တာလဲကြာပါပြီชุดเนี่ยไม่ย้ายผิดตาแล้วเนาะจ้าพี่โควิดที่อ่ะนี่พี่รออคุเฉิงจริงป่ะเนาะโหจ้าได้มาย้ายดีเลยสแลนด์ด้วยดีกว่าแล้วผ่าย้ายดีแล้วผ่าย้ายดีเลยโหละမျိုးนี่อันตรายไม่ย้ายผิดตาโหกูเนี่ยกูเนี่ยแหละยังคืนเนี่ยกูนี้ไอ้โหမျိုးอินเทชยังผิดแต่คลอสผิดแต่หานี่โตจนย้ายดิเปียซีบัวยีจนซีบัวยีเว้ยจนซีบัวยีเว้ยสร้าบาบิคิกก็เลยเป็ดตัวเราคิกเป็ดတော့จนมาแล้วตะมีลี2ยาวเนี่ยสร้าซีบัวยีโหเฉยจ้าอ๋อจนเอาลุไล่เลยยงไล่เลยซาตอกซาเออยงเนี่ยซาตอกซายอเอเจตลอดแม่ๆบาจนยงไล่เลยกากากาโหโซเลยရှင်เลยกาโชว์รูมเนี่ยปะตัดพี่รออเลุดิอายายลงนี่พี่บ่เนาะไอ้เบสตะคู่ถ่ายจ้าอ๋อจนเอาลุไล่เลยจนอนุปัญญาตมะนี่มาคัดนี่ได้อย่าบาแล้วสร้าโหโกอนุปัญญาอเลุไปลุล่ะรออนุปัญญาก็ย้าไล่อย่ากามีตาสุซ้าวินนี่รออเซ็นเปียเลยเปียพี่รู้ရှင်อะตะเกอโชกวยตะคู่ยกวะรู้ရှင်จนเรามาအများကြီးရခဲ့တာမဟုတ်ဘူးလေတချို့မင်းသားမင်းသမီးဒါရိုက်တာအဲ့လိုမျိုးတွေလို့အများကြီးရခဲ့တာမဟုတ်တဲ့အတွက်ဘာမှမရှိပါဘူးမရှိတော့ဟိုဝိုင်းရင်းနဲ့ဝါသနာနဲ့ရှင်လာတဲ့ချိန်တခုမှာဝိုင်းရင်းဦးစားပေးရတယ်အဲ့အတွက်တချို့ဒါကျွန်တော်တို့ဒါပြန်မြင်သေးရတယ်ပေါ့နော်တချို့ကျွန်တော်တငယ်ချင်းတွေလှုပ်တော့လူတွေဒီလောကမှာမရှိတော့တာအများကြီးပါအများကြီးပါသားအများကြီးပါသားသူတို့ဟိုဟာဖြစ်တဲ့ဟိုဘယ်လိုပြောရမလဲသောင်းနေရတဲ့ဖြည့်ရှင်းနေကြတာပေါ့နော်အဲ့ဒီအတွက်လည်းကျွန်တော်အချိန်ပေးပြီးတော့စီးပွားရေးကို base ခံအောင်ကျွန်တော်တည်ဆောက်တယ်စီးပွားရေး base ခံပြီးသွားပြီဆိုမှကျွန်တော်အခုအမျိုးသမီးကလည်းကျွန်တော်ပြန်အားပေးတာနဲ့ပွဲလေးတွေပြန်တက်ဖြစ်တယ်အခုဆိုလို့ရှိရင်ကျွန်တော်အပြင်မှာမရိုက်ဖြစ်ဘူးဒါပေမဲ့ကျွန်တော် entertainment point entertainment channel အတွက်ကျွန်တော်တောက်လျှောက်ရိုက်နေတယ် point entertainment channel ကတော့တမင်ရမဟုတ်ပါဘူးကျွန်တော်အမျိုးသမီးတီထောင်ပြီးတော့ကျွန်တော်ညီလေးတွေနောက်ကနေ supporting ပေးတယ်ညီလေးတွေရှိနေတဲ့အတွက်ကိုကျွန်တော်ဒီ channel မှာဗီဒီယိုတကားစာဗီဒီယိုအရင်ခေတ်ကကျွန်တော်တို့ငယ်ငယ်တော့ခေတ်ကလို့ဗီဒီယိုတကားစာလေးတွေတကယ်မင်းသားမင်းသမီး supporting အနုပညာသမားစစ်စစ်တွေနဲ့ကျွန်တော်ပြန်လျှောက်ဖို့ထောက်ဖို့ရွေးချယ်လေးရှိပါတယ်ပေါ့အဲ့ဒါလေးကိုအသက်သွင်းနေတာပေါ့ဘယ်လိုမျိုးပံ့ပိုးပြလဲဆိုတော့သူ့ကိုကဟိုနုပညာသမားတစ်ယောက်ကိုကြိုက်ထားတယ်ကိုကြိုက်တော့လဲဟိုသူကမင်းသမီးကိုမင်းသားလောက်တယ်ပေါ့မင်းသားလောက်တဲ့ခါကျတော့သူ့ကိုကဒီပုံစံလေးနဲ့ကြိုက်ထားတာဆိုတော့မန်တိုင်းပြောရင်တော့ကိုရဲ့ခင်မုန်းကိုကကြောက်ကြရရလေးနဲ့မင်းသားတယောက်လိုမြင်ကျင်တာပေါ့နော်ဒါပေမဲ့ဟိုမိသားစုစာပြုနေအတွက်လောက်ကြတဲ့ခါကျတော့အဲ့လိုစီးပွားရေးလေးမှာလုပ်ရင်းနေနဲ့သူပင်ပန်းတယ်ပင်ပန်းလာရလေကိုမကြည့်ရဘူးပေါ့နော်ဒါပေမဲ့အခုကခေရေစီချောင်းလေးဓာမျိုးမျိုးပြောင်းလာတဲ့ခါကျတော့စီးပွားရေးအနေနဲ့လည်းသူ့အနေနဲ့သူအထိုက်လျောက်အဆင်ပြေတယ်အဆင်ပြေတဲ့အပေါ်မှာလည်းရိုက်ချင်ပြန်ရိုက်ပြန်ရိုက်တဲ့ခါကျရင်တော့အကောင်းဆုံးပေါ့ဥမာသူ့ကိုလက်ခံထားတဲ့ပရိသတ်ရှိရနော်သူ့ကိုလက်ခံထားပရိသတ်ရဲ့ level လေးတစ်ခုပေါ့အဲ့ level လေးထက်အပေါ်ကြီးညိမတိုးသွားရင်လာမှအခုလက်ခံထားတဲ့အတိုင်းတားလေးထက်ရော့ပြီးတော့
ပြည်သက်ကိုပြန်ပြီးမမြင်စေခြင်းဘောเนาะအကောင်းဆုံးလေးမြင်စေခြင်းတဲ့အတွက်အမဒီ channel လေးကိုသူ့ရောဘောအကောင်းဆုံးအမ support ပေးသွားမယ်ဘောเนาะသူကိုကြွကြွရရလေးနဲ့ကိုကမြင်ချင်တာဟုတ်เนาะကိုယောက်ျားကိုလည်းဟိုလတ်တာပပလေးနဲ့အများအမြင်ဘောเนาะနောက်တစ်ခါကိုကကိုမြင်လို့လှနေမှာတဲ့ဟိုဒါဘယ်လိုပြောမလဲမင်းသားဆိုတဲ့အကြောင်းကမလေးအများကြီးလည်းကြည့်ကြမှာပဲနေเนาะသူ့ရဲ့မျက်စိထဲမှာကိုယောက်ျားလှနေတယ်သူကသူတို့လှရင်လည်းအားပေးမှာပဲချောရင်လည်းအားပေးမှာပဲသူ့ရဲ့တရားဆောင်မှုလည်းအားပေးမှာပဲအဲ့အတွက်အမအဲ့အားပေးမှုအကုန်လုံးအမလက်ခံတယ်အဲမင်းကလေးရဲ့အားပေးမှုပဲဖြစ်ဖြစ်ဘလို့လူမျိုးရဲ့အားပေးမှုပဲဖြစ်ဖြစ်နော်အမအမြဲတမ်းလက်ခံတယ်ကြိုးစားပါတယ်အဲ့အတွက်လည်းအမသူတို့ကြည့်ဖို့လှနေဖို့အတွက်ကိုအမအကောင်းဆုံး support ပေးသွားမှာအမကြည့်ဖို့အတွက်ရလို့မဟုတ်ဘူးပေါ့နော်ပြောချင်တာလူမျိုးလေးပေါ့တခြားအလုပ်တွေရက်ခိုင်းပြီတခြားအလုပ်တွေမလုပ်ခိုင်းတော့ဘူးဒီ15ရက်ရက်20ဆိုအကုန်ပြစ်ချရတော့မှာအဲ့အတွက်သူများနဲ့လွှဲပြီးတော့ပြစ်ထားလို့ရအောင်ကျွန်တော်တီးဆောင်နေရတာပေါ့အဲ့ဒါပြီးတာနဲ့သူ့ကန့်လေးကိုကျွန်တော်ဝင်ရတော့မှာအဲ့လိုဟိုကိုရိုက်လာတဲ့တစ်လုံးကန့်မဝင်ဘူးအခုမှအမျိုးသမီးရဲ့ channel ထောင်တော့ကျွန်တော်ကန့်မဝင်ပြီးပြန်ရိုက်ရတော့မှာအဲ့လိုဖြစ်နေတာတော့ဝင်တော်တယ်လို့တော့မရှိပါဘူးမရှိပါဘူးဆိုတော့အဲ့လိုဘာလို့သူ့ကိုလူတိုင်းချစ်နေရဆိုရင်မကျေနပ်တယ်အဲ့တော့ဘာပဲပြောနောက်တစ်ခုကဒီအမျိုးပညာသမားတယောက်ကိုကလေလူတော်တော်များများကအမျိုးပညာသမားတိုင်းကိုလက်ခံတဲ့အတိုင်းတားလေးဆိုတော့သူကသူရှိတယ်နေရာတိုင်းမှာဒီမင်းသားလုပ်ခဲ့တဲ့အရှိန်လေးနဲ့ဘယ်လောကပဲရောက်ရောက်စီးပွားရေးလောကမှာလည်းညနာလေးကသူ့နေရာနဲ့နေရာလေးတစ်ခုရတယ်ညနာရတယ်ပေါ့ကျွန်တော်တို့စီးပွားရေးတောင်းပါတယ်ဘာလို့ကိုဘိတ်ကနေစပြီးတော့အခုချိန်ထိပေါ့နော်အခုအချိန်ထိကိုကျွန်တော်စီးပွားရေးမျိုးစုံအမျိုးစုံတမျိုးလည်းမဟုတ်အမျိုးစုံပြောရင်လက်ဆယ်ချောင်းမကုန်လို့အမျိုးစုံလုပ်ခဲ့ရတယ်ဒါပေမဲ့လုပ်ခဲ့တဲ့စီးပွားရေးတိုင်းမှာဒီဘက်ကကျွန်တော်တရုတ်ဆောင်လုပ်ခဲ့တဲ့အရှိန်လေးကျွန်တော်ချစ်တဲ့အရှိန်လေးကျွန်တော်စီးပွားရေးလောကကနေစောင့်ရှောက်တဲ့ညီကိုတော်တွေအများကြီးရှိတယ်။အဲ့ဒါတွေကြောင့်ပဲကျွန်တော်အခုလိုမျိုးဟို base တစ်ခုထိုင်နိုင်တယ်လို့ပဲကျွန်တော်ကိုကျွန်တော်ယုံကြည်ထားတယ်။အဲ့ဒီအတွက်လည်းကျွန်တော်ဒီအလုပ်ကိုတစ္ဆာရှိစွာပြန်လာလှည့်ပြီးလုပ်တာ။ဒီဘက်ကအချိန်လေးကြောင့်ကျွန်တော်တစ်ဖက်မှာအဆင်ပြေတာလေ။အဲ့ဒီအတွက်ဒီဘက်ကိုအကောင်းဆုံးဖြစ်အောင်အမျိုးသမီးကပြန်တိဆောက်ပေးနေတဲ့အချိန်မှာကျွန်တော်ဘက်ကအကောင်းဆုံးဖြစ်အောင်ဖြတ်တန်းမှုကျွန်တော်ခွန်အားတွေမွေးပြီးအချိန်ယူနေပါတယ်။အဲ့ Point Entertainment Channel လေးကိုလည်းကျွန်တော်တည်ထားတဲ့လူတွေရောမတည်သေးတဲ့ပြည်သက်တွေရောဒီမီဒီယာညီကိုမောင်နှမတွေရဲ့စောင့်ရှောက်မှုနဲ့ရော point entertainment လေးကို welcome လုပ်ပေးပါလို့ကျွန်တော်တောင်းဆိုပါတယ်။အဲ့ရနေပြီးတော့ video တကားစာလေးတွေနဲ့ကျွန်တော်အနုပညာသမားအနုပညာရှင်စစ်စစ်တွေနဲ့ဆယ်လီမပေါအောင်တော့ဆယ်လီမပေါအောင် no ဆယ်လီဆယ်လီမပေါအောင်အနုပညာရှင်စစ်စစ်တွေနဲ့ကျွန်တော် video တကားစာလေးတွေကျွန်တော်ပြန်မိုးထားတဲ့လူတွေအတွက်ကျွန်တော်အလုပ်တွေဆက်လုပ်ဖို့အများကြီးရှိပါတယ်။အဲ့ entertainment ကို point entertainment လေးနဲ့တွေ့ရမယ်။ဘာလို့ပဲပြောတာဟုတ်အဲ့ကျွန်တော်အဲ့ဒါကိုခုချိန်ထိခက်ခဲနေတော့ခုချိန်ရှိတော့မှဘာလို့လဲဆိုတော့အမကလေဟိုသူမင်းသားလောက်တဲ့ဆိုတဲ့အပေါ်မှာသူ့ကိုတော့ပံ့ပိုးခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့ဒီပတ်ဝန်းကျင်နယ်ပယ်ကိုအမအများကြီးမလေ့လာခဲ့ဘူးမလေ့လာခဲ့တဲ့အခါမှာအခုကိုကိုယ်တိုင်လုံရမယ်ဆိုရင်တော့အားခက်ခဲတယ်ဟိုလေဘာလေးလုံနေလို့လုံနေမှမသိအောင်လိုအပ်တယ်ပေါ့ဒါပေမဲ့အဲ့လိုစိတ်ဓာတ်တော့ကြမသွားဘူးအကောင်းဆုံးဖြစ်အောင်လုပ်မယ်ဒါဆိုသူ့ဟိုဗီဒီယိုတကားစာဆိုတော့အရင်သူရိုက်ခဲ့တဲ့ဗီဒီယိုတွေလည်းရှိတာပေါ့အများကြီးတန်ဖိုးထားတယ်နေပေတိုင်းမှာတော့လိုတဲ့လူရှိတယ်မလိုတဲ့လူရှိတယ်ပေါ့ဗျာစီးပွားရေးလောကမှာပဲဖြစ်အနုပညာလောကမှာပဲဖြစ်ဖြစ်ကိုဘာမှမဖြစ်သေးခင်မှာအကူအညီသွားတောင်းရင်လက်တွဲပြီးကူညီတဲ့လူကအရင်ရှားတယ်ဗျာကျွန်တော်နိုင်ငံမှာကျွန်တော်နိုင်ငံမှာထက်လို့ပြောရင်ကျွန်တော်အတိုင်းဝိုင်းမှာပိုရှားတယ်ဆိုတော့ကိုကတခုခုဖြစ်မှာလူတွေကလာကြတာအဲ့တော့ကိုယ့်အကူတစ်ခုခုဖြစ်အောင်အရင်တိဆောက်ရတာအဲ့ဒီအချိန်လေးကတော့တော်တော်ခက်ခဲတယ်ဒါဆိုကျွန်တော်ရည်ရွယ်ပြီးလုပ်နေတယ်တစ်နှစ်လောက်ရှိပြီဒါမှမဖြစ်လာသေးဘူးအချိန်ယူနေဒါမှမဟုတ်မဖြစ်လာသေးဘူးဆိုတော့ခုနကပြောသလိုပေါ့ကျွန်တော်ကြိတ်ပြီးတော့ step ချနေတာပေါ့နော်အခုဆိုရင်ဘာပဲဖြစ်ဖြစ် interview မှာဆုံသွားတဲ့အတွက်ကိုညီကိုမောင်နှမတွေလည်းသိသွားပြီဆိုတဲ့အတွက်ဒီ entertainment ကိုလက်ရှိလည်း run နေပြီအစာအသွက်လေးတွေထည့်နေပြီပေါ့နော်အခုဆက်ပြီးတော့ဘယ်လာမှာလွှင့်မယ်ဆိုတဲ့ဟာလေးကိုကျွန်တော်ဘက်က schedule ပြည့်ပြီဆိုတာနဲ့ကျွန်တော်ဒီ media ညီကိုမောင်နှမတွေကိုကျွန်တော်ဖိတ်လိုက်မယ်အဲ့ရနေပြီးမှကျွန်တော်ပြည်သက်တွေဂျားတဲ့ကိုဟိုငါညီမတို့ကပေါင်းကူးပေးရမှာအဲ့တော့လဲကျွန်တော်အများကြီးအားကိုးပါတယ်လို့